အားလုံးပဲမင်္ဂလာပါ Mind TV မြန်မာမှပြန်လည်ကြိုဆိုပါတယ်အဲကျွန်တော်တို့သတင်းတွေကတော့အများကြီးပေါ့နော်ဒီတဲမှာထိုးကြတဲ့သတင်းကတော့အစိုးရကိစ္စပေါ့နော်စိုးရကတော့ပတ်သွားပြီလားဒါမှမဟုတ်ပဲခြေတော်ပဲဖြတ်လိုက်ရလားဘာဖြစ်လဲတော့မသိသေးဘူးပေါ့နော်အဲစိုးရတို့အုပ်စုကတော့ဒါအကြီးချီကြီးဖြစ်သွားတယ်လို့တော့သိရတယ်ပေါ့နော်အဲ Facebook drone တွေရဲ့လက်ချက်ပေါ့ဗျာနော်အဲသူတို့ရဲ့ချမ်းပါရင်ဘလောက်ပဲစင်နာစင်နာကျွန်တော်တို့ကတော့အေးစိတ်ဖြတ်ကျော်လို့ရတဲ့အနေအထားပေါ့နော်အစိုးရသတင်းလေးကျွန်တော်တို့တစ်ချက်စနေနာကြည့်အောင်ဟုတ်လားအရှိတောင်တိုင်းစစ်ဌာနချုပ်မော်လမြိုင်မှာဒုတိယစစ်ကောင်းဆောင်ဒုဗိုလ်ချုပ်မူကြီးအပါအဝင်အစည်းအဝေးပြုလုပ်နေကြတဲ့နေရာကိုအသေးခံ drone နဲ့တိုက်ခတ်မှုမှာဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းနဲ့ဒုဗိုလ်ချုပ်ကြီးညွန့်ဝင်းစွေတို့ဒဏ်ရာရရှိနိုင်ကြောင်းရှာထူးဝော်နီးပညာတပ်ဖွဲ့ Alphabet တပ်ခွဲကအခုဧပြီလ9ရက်နေ့ညမှာတရင်ထုတ်ပြန်ပါတယ်။နှစ်ကြိမ်တိုက်ခိုက်ခဲ့တာဖြစ်ပြီးစစ်ဦးစီးပထမတန်းနဲ့အထက်စစ်ဗိုလ်ချုပ်၄ယောက်အပါအဝင်အရာရှိအရာခံအကြက်တပ်သား30ကျော်ထိခိုက်ထဏ်ရရှိရဲဆိုတဲ့အတွင်းသတင်းအရသိရှိရတယ်လို့ဆိုပါတယ်။ဧပြီလ9ရက်နေ့နေ့လယ်ပိုင်းကဒုတိယအကြိမ်အသေးခံ drone တွေနဲ့တိုက်ခိုက်ရမှာဒဏ်ရာရစီရင်မှာဒုဗိုလ်ချုပ်မှုကြီးစိုးဝင်းနဲ့ဒုဗိုလ်ချုပ်ကြီးညွန့်ဝင်းစွေတို့ပါဝင်နိုင်ကြောင်းသိရှိရပြီးဗိုလ်ချုပ်တစ်ယောက်ဗိုလ်မှူးချုပ်တစ်ယောက်အပါအဝင်အကြီးပိုင်း6ယောက်အပြင်းထန်ဒဏ်ရာရရှိပြီးတော့အဲ့ဒီတွေက3ယောက်ဟာမနေ့ကညကတည်ဆုံသွားပြီလို့သတင်းရင်းမြစ်တွေစီကနေသိရကြောင်းပြောပါရယ်။ဒါအပြင်နောက်ဆုံးရတဲ့သတင်းတွေကနေပြည်တော်နဲ့ဒုချုပ်စိုးဝင်းကစားထမှုညွန့်ဝင်းစွေတို့နဲ့အဆက်အသွယ်ပြတ်တောက်နေတယ်လို့ပြောဆိုပါရယ်။ဒုဗိုလ်ချုပ်မှုကြီးစိုးဝင်းတို့အစည်းအဝေးပြုလုပ်နေတဲ့နေရာကိုမနေ့ကလည်းအသေးခံ drone တွေနဲ့တိုက်ခိုက်ခဲ့ပြီးတော့စစ်ကောင်စီဘက်ကတော့သတင်းထုတ်ပြန်တာမရှိသေးပါဘူးရှင်။တို့တခါမှသတင်းထုတ်ပြန်တာမရှိဘူးပေါ့နော်။အဲတော့ညဝင်းစစ်ဆိုတော့ဒါညှိကိုပေါ့ညှိနှိုင်းကိုခဲ့မှုပေါ့နော်။အော်ဒီသတင်းကတော့ကျွန်တော်တို့တက်ဒါတော်တော်လေးကိုလဝင်ချိုးတဲ့သတင်းပေါ့ဗျာနော်။ဒီဘဲကစိုးဝင်းကစိုးဝင်းကသူကမင်းအောင်နိုင်တယ်မသူမင်းအောင်နိုင်ကကြောက်ချီစိုးဝင်းကသူကပြောရရင်တိတ်အောင်တော့မရှိဘူးဗျာနော်တုံတိုက်တိုက်ကြားကြိုက်ကြအဲ့လိုအောင်လုပ်ကြစိုးဝင်းကစိုးဝင်းပြောခဲ့တဲ့စကားတစ်ခွန်းရှိတယ်ဒီကကျွန်တော်ရဲ့ဗီဒီယိုတွေမှာလည်းကျွန်တော်ပြောခုမှာပါနော်ဒီကောင်ကညီကြီးပဲကြံညီကြီးပဲအုပ်ချုပ်မယ်ဆိုရဲပေါ့ဟုတ်လားသူပါဇက်ကအဲ့လိုပြောခုတယ်ပေါ့နော်အဲ့တော့ဒီကောင်ကကျွန်တော်တို့ပြည်သူတွေဘယ်လောက်တက်အတက်ဒီကောင်ကအောင်ပြေနော်အဲ့တော့ဒီကောင်မြေကြီးပဲကြံမြေကြီးပဲအုပ်ချုပ်မယ်ဆိုပြီးကြွေးကြော်ရတဲ့ကောင်ဖြစ်တဲ့အတွက်ဒီကောင်အပြည့်ရှင်းပါပြန်နော်အော်ရှင်းထုတ်သွားမယ်နားရည်တော်ဘူးအဲ့တော့နော်ဆိုရင်ဟုတ်ကဲ့အဲအဲ့ဆိုရင်လည်းပတ်သက်ပြီးတော့မှနောက်ထပ်ဗီဒီယိုဖိုင်လေးပေါ့ဗျာနော်ပါတာလေးကြည့်ရအောင်ဒီဆိုဝင်လာပောင်ပြတ်တယ်ဆိုလားလီးပြတ်တယ်ဆိုလားလက်ဥပွဲတယ်ဆိုလားအဲ့ဒီနောက်ပိုင်းမှာဒီစစ်တပ်ကတော်တော်တုံလုံးခြောက်ခြားသွားပြီးတော့ကိုမျက်စိနဲ့တော့မမြင်ဘူးကဒီဆိုဝင်းကိစ္စဒါပေမဲ့စစ်တပ်ကတော်တော်တုံလုံးခြောက်ခြားသွားပြီးစစ်တပ်ကြီးကစစ်သားတွေစစ်မိသားစုတွေကပေါ့နော်အဲ့ဒါသူတို့ကအခုဒီတိုင်းရင်းသားလက်နက်ကိုင်တဲ့ PDF တွေကိုသူတို့ကစိန်ခေါ်နေတယ်ခင်ဗျားတို့လာတိုက်တဲ့အတိုင်းတိုင်းပြည်ပြည်နယ်နယ်မှာလာတိုက်တဲ့အာလာတိုက်ကြည့်တယ်သူတို့စိန်ခေါ်တယ်တကယ်လို့လာတိုက်ပြီးဆိုတာနဲ့တဲ့ကြောက်တော့ရတဲ့ခင်ဗျားတို့လေအလံပြူထောင်လက်နဲ့ချပြီးအလင်းဝင်မှုကအစင်သိမ့်မယ်တဲ့ကဲအဲ့တော့မင်းအောင်လိုင်ကပိုးထိပ်ပြီးပိုးထိပ်ပြီးလေဆိုရင်တော့မွေဝေးလိုတာတွက်လိုက်တော့နော်အဲ့တော့မင်းအောင်လိုင်ကဟိုပိုးထိပ်ပြီးဆိုရင်တဲ့ဖြည့်စင်းမရှိတာမလေးမခွားလေးခွားတယ်နော်စာစုတော်ရှိတယ်နော်ပိုးထိပ်ပြီးဆိုရင်တော့အာခြေခွားလက်ခွားလက်ခွားနှစ်ခွားဒီခြေမကြားပိုးထိပ်ရင်ဖြည့်စင်းမရှိဘူးမင်းအောင်လိုင်ပိုးထိပ်ပြီးမလေးမမင်းအောင်လိုင်ပိုထိသွားပြီနော်စိုးဝင်းလစ်ပြီဆိုရင်မင်းအောင်လိုင်ကသူကဟိုအမာလိုင်းတယောက်ယောက်သွားပြီပေါ့နော်စိုးဝင်းကသူကအမာလိုင်းသူအပျော်လိုင်းသွားတယ်ပေါ့ဟုတ်ပြောရရင်တော့နောက်ဆုံးပြဒုက္ခရဖြစ်သွားတယ်နားအီးရပဲနော်ဘာမှလုပ်လို့မရဘူးနော်ပြီးရပဲစိုးဝင်းအတွက်မင်းအောင်လိုင်အတွက်တချင်းလေးတပုတ်အရင်နားထောင်အောင်နေပြီးတော့စစ်ထောင်ကျုံးဟဲ့36စီးနဲ့တွေ့အီလာလေးစိတ်ကြီးတဲ့33စီးတွေ့အမားတို့ဘာလို့မတွေ့ရသေးလဲဘာလို့လဲမြင်ရတော့မလုံးမစောက်ကူတော့ချောင်ချီပန်းစောက်ကူတော့ချောင်ချီပန်းနော်အာစောက်ကူကတော့ချောင်ချီပန်းနေပြီအဲနေမီတွေကလည်းနော်ရှမ်းမြောက်ရခိုင်အခုဆိုရင်ကျွန်တော်တို့ကရင်ပြည်နယ်ပဲရောက်လာပြီပေါ့နော်ကရင်ဒီမှာလည်းဒါနေမီကတို့မျိုးပေါ်ကွက်ကွက်ကလေးတွေပါပဲသူတို့တွေ
ဥနေတဲ့အနေအထားပေါ့နော်ဝေချင်းတွေကမထွက်ရတဲ့အနေအထားမျိုးဖြစ်လာတယ်ပေါ့နော်ဒါဒီမာထဲမှာရှိနေတဲ့မြို့တွေလောက်ပဲသူတို့ကအပြည့်အဝထိခိုက်နိုင်တဲ့အနေအထားရှိတော့တယ်နော်အဲ့တော့ဟိုဒီနေ့ကလည်း DSC ကိုကရှော့တိုက်တုံးနဲ့ပြစ်တယ်ပေါ့ရှော့တိုက်တုံးနဲ့ပြစ်လိုက်တော့ရှော့တိုက်တုံးကတော့ပြစ်မှတ်တော့မထီဘူးပေါ့ဗျာနော်ပြစ်မှတ်မထီတော့ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ပြစ်နိုင်တာပဲနော်အဲဘောမာကြီးခွဲရတာအာမထီပါဘူးလို့အပြင်ကြတယ်လို့ဘဲကြတယ်လို့သူကတော့အဲသူကကျွန်တော်တို့ကခြံထုတ်လိုက်သူကအဲခြံထုတ်လိုက်တော့သူကပတင်းကိုပေါ်အောင်ဟိုလိုဖြစ်ပါတယ်ဒီလိုဖြစ်ပါတယ်ဖုံးလိုက်ပေါ့နော်ခွဲရတော့ကြည်လာတယ်အဲခြံရတော့ကျွန်တော်တို့ကတောက်လျှောက်ခြံတယ်အပေါ်စီးကဖြတ်ထိုးနေလားတောက်လျှောက်ထိုးနေပေါ်စီးကနေဟိုအောက်ကနေဘလို့မှဘလို့မှခံမုန်းမခံနိုင်တော့တာဟိုအောက်ကနေဟမ်ဒါပေမဲ့ခတ်တော့ခတ်တယ်နော်ဟိုအောက်ကနေပြန်လဲမလုံနိုင်ဟာအောက်ကနေအောက်ကလည်းနေသေးတယ်ဟာဟိုကလည်းမလျှော့ဘူးအဲ့လိုဖြစ်နေတယ်နော်အဲ့တော့ရဲစိန်နဲ့ပတ်သက်ပြီးဟိုကစီရီယံဘိုးကြီးနှစ်ပါးပြင်ပေးမယ်တဲ့နော်ပြင်ဦးနေနဲ့ပတ်သက်ပြီးတော့မှပြစ်မှတ်တယ်ကိုပြစ်မှတ်တယ်ကိုပြောပြပြီးတော့လာမေးပါတယ်နော်အဲ့ဒါဘိုးကြီးနှစ်ပါးပြောတာလေဘိုးကြီးစီရီယံဘိုးကြီးနှစ်ယောက်ပါနော်နားထောင်ကြည့်လိုက်အောင်တနည်းရပါဗျာဒီကျောင်းတငယ်ချင်းတက်ခဲ့တဲ့ဒီရဲစိန်ကျောင်းကြီးပေါ့ဗျာကျောင်းကြီးဆိုမင်းမတက်ခဲ့ရောအဲ့ဒီချောင်းကြီးအကျိတ်ခဲရတယ်ဆိုတော့ဘယ်နေ့မှမနေ့ကအဲ့လေဒီနေ့ကမနေ့ကမနေ့ကပေါ့မနေ့ကမှန်တယ်ငါပြောရမှန်တယ်လေဟိုတနေ့မှမဟုတ်ဘူးဟိုတနေ့ကမနေ့ကမှန်တယ်အတူတူပဲနှလုံးနဲ့ကမ္မကြက်နဲ့အဲ့တော့အချောင်းကြီးကသူတို့ရဲ့ငကိုလုံးကဆိုရောဒါသူတို့အင်တန်ဂုံကြတာပေါ့ဗျာဂုံတယ်ဆိုတာအရှိတောင်အရှာမှာတချောင်းနဲ့တော့ကြောင်းဟုတ်လားခွေးကြောင်းခွေးကြောင်းခွေးကြောင်းမင်းတို့ကြောင်းမင်းတို့ရှာပြန်ပဲရဟနေအောင်စောင်းရတယ်ကြောင်းဆိုပြီးသူတို့ကအင်မတန်ဂုံပြီးဂုံမောက်တာပေါ့ဗျာဂုံစားတာပေါ့ဒါပေမဲ့အကြောင်းကြီးကိုတငယ်ချင်းပြောရင်မနေရပေါ့ကွာနော်မနေရမှာဟိုရှော့တိုက်လုံးလေငါရှော့တယ်နော်ကျွေးထည့်လိုက်တာတာဂက်တော့တိတိကျကျမထီသေးဘူးဒါအစမ်းပေါ့ကွာအစမ်းစမ်းကြည့်တာစမ်းကြည့်တာစမ်းကြည့်တာစမ်းတာလေငါရှော့ကြီးနဲ့စမ်းရှော့တယ်တေချာမထီသေးဘူးဒီတစ်ခါဆိုရင်တော့เจ้าโอจีนเนงโหอ่าโจงโหโจงโหပြီးရင်တင်းတန်းသားအိဆောင်လို့เนาะဒါအင်မတန်တိတ်ကြိတ်လို့ကောင်းတဲ့ဟာလေဘုကေရလည်းကြည့်ကွာမင်းဟိုအများကြီးမလုံးနဲ့တင်းတန်းသားအိဆောင်ကြိတ်မကောင်းကြိတ်မကောင်းကြိတ်မကောင်းသူကအရင်တော့တခွဲတင်းတင်းကိုတခွဲ14ခွဲခွဲအခုကတင်းတင်းကို3ခွဲဆိုတော့ကောင်းမှတော်တော်နည်းတယ်အင်းဟာမဟုတ်နည်းတယ်ကြိတ်ရမှာငယ်ချင်းအရေးကြီးတာသူတို့ရဲ့ဟိုသွေးသစ်တွေသိဖို့အဓိကကြာရယ်ကွာနော်သူတို့တဘွားလေးသိဖို့အဓိကကြာရယ်ဘယ်လိုပဲဖြစ်ဖြစ်အဲ့တော့ចောင်းကြီးနေလို့ပြီးအရာရှိငယ်နေလို့ပြီးနောက်ကြိတ်เสียရရှိသေးတယ်စာပေနှစ်အေးစာပေနှစ်စာပေနှစ်ထဲမှာဆိုရင်ဒီဟိုမာစတာတက်နေတဲ့ဟိုဆော့ဖ်ဝဲဘွဲတွေပေါ့ကွာဟိုចောင်းစင်းတော့တင်ချာနဲ့ယူတယ်မာစတာတက်တဲ့အချိန်တိုင်းကွန်ပျူတာနဲ့မာစတာတက်ရင်တက်ရတယ်အဲ့ဒီဟာလေးအဲ့လိုတလွဲဘွဲတွေပေးတာဟုတ်ကွာအဲ့ဒီအဖွဲတွေရှိတဲ့နေရာလေးတို့ပြီးရင်လည်းဟိုဟာဂျူနီယာလောလာဂျူနီယာလောတက်နေတယ်ပြီးအောက်ချုပ်မှုတင်တန်းလေးဟမ်အောက်ချုပ်မှုတင်တန်းအကောင်ကြီးကြီးတွေအကောင်ကြီးကြီးတွေတမျိုးကြီးပဲဗျာအခုကဂျူအာမှုတော့ဆိုရင်ကျွန်တော်တို့ကရင်သိမ့်မခုံချင်တော့ဘူးဗျာတမမှုတမမှုလောက်မှန်တယ်အဲ့လောက်မှရင်ခုံလို့ကောင်းတာလေခွေကြီးကြီးအဲ့လောက်မှရင်ခုံလို့ကောင်းအောင်နည်းနည်းလေးနည်းလေးကြိတ်လို့ရတဲ့နေရာလေးတွေကိုကျွန်တော်တို့ပြန်ပြီးတော့လာမေးပါလာမေးပါဘယ်တော့ဘယ်ပေါ်ကြပါဦးလာမေးပါလာမေးကြပါအဲဘယ်ချိန်မှဘလို့ကားနဲ့ထွက်ပြီးတော့လို့သွားပါတယ်ဆိုတော့အပြိုးလေးလာပြီးဘယ်နေရာမှာနေပါလဲလာပြီးပါပြပြပါမယ်ပြပါမယ်လို့ပြောကြရင်လည်းမလုပ်လိုက်တယ်ငွားကြီးပြောလိုက်ရတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကဲဆောင်းမဲဆောင်းမဲဖွဲ့တယ်နော်ဆောင်းမဲဖွဲ့တယ်အမကိုထမက်ရှိတယ်ကိုဖုံးတိုက်ရှိတယ်ဟလာတော့မေးကြပါဘောနော်တက်ကတ်တယ်တက်ကတ်တယ်နော်ဘယ်နေရာမှာဘာအဆောင်နေရှိရဲ့သူတွေနေကြတယ်ရာရှိကြီးအိမ်ရကဘယ်နေရာမှာရှိရဲ့ရာရှိငယ်တွေကဘယ်နေရာမှာရှိရဲ့တနန်းသောဆောင်ရကဘယ်နေရာလဲအဲအလားတူပဲလို့အုပ်ချုပ်မှုကြောင်းမှာလည်းရာရှိကြီးတွေတနတ်တက်တာရှိတယ်ဥပဒေပညာတို့ဘာတို့ပေါ့နော်အဲနောက်တစ်ခါရာရှိငယ်တွေမှာဥယျထောက်တင်တန်းတွေတက်တာရှိတယ်အဲစေဦးစီစေရေးစစ်ထောက်ဥယျထောက်တင်တန်းပေါ့နော်နောက်တော့ရာရှိငယ်ဥပဒေတင်တန်းတွေလည်းရှိတယ်နော်နောက်တော့အခြားစစ်တင်တန်းတွေလည်းရှိတယ်ဗျာအဲဒီမှာကြိုက်တဲ့ပြည်မှတ်ကိုပြောနော်သွားမီးလို့ရတယ်ဟုတ်လားဟုတ်ကဲ့ပါကျွန်တော်တင်ဆက်မှုတော့တလောက်ပါအားလုံးကျေးဇူးအများကြီးတင်ပါတယ်